ဆုံးတော့ကလက်ချောင်နဲ့တယောက်ရှိပါတယ်ဟုတ်လားမဟုတ်ဟုတ်လားအော်ကောင်းပြီလူစုကျမရဲ့ချမ်းသာပါဗျာတေးစနေပြပါစေကျွန်တော်သိကျင်တာကပညာရေးဟုတ်ကဲ့လူတိုင်းပညာတတ်ချင်တယ်ပညာသိအောင်လုပ်အောင်ဥပဒေကိုအဲ့တော့နားလဲရမှာအဲ့ဒါအမေစုကြည့်ကြပြီစဉ်းစားပြီကျွန်တော်တာမီလူသားကိုခုကဘာသာရေးမှာသူကပညာရေးရှိတော့နော်မေစုနော်ကျွန်တော်အမေစုကိုကျွန်တော်မေးတာကိုလို့ပုံမှန်မေးတယ်နော်မေးပါခုကဥပဒေဘူးမှမတတ်ဘူးအဲ့ဒီဥပဒေမတတ်လို့လူတွေခန်းနေရတယ်ဥပဒေရေးဆွဲတဲ့ဒီကမှတချို့ကမတတ်တတ်ပါဘူး။အဲ့တော့ဟာ။အာ။ဒီမှာပြောတာပါ။အမေဆိုတော့ဒီမှာလူတော်ကိုယ်စားလေးတယောက်အနေနဲ့ဆိုတော့ဥပဒေယူဆိုင်ရာပေါ့နော်။ဒါပေမဲ့ဒီမှာလည်းအခုမှသင်ယူနေရတာပါ။ဘာဖြစ်ဆိုကျွားရနိုင်တာမှဆိုလို့ရှိရင်ဒီလိုတရားဥပဒေစိုးမိုးရေးဆိုတာမရှိခဲ့တာလည်းကြာပြီ။နောက်ပြီးတော့လူတော်ဆိုတာလည်းမရှိခဲ့ဆက်ပြီးမေ့ကြလို့လား။အမေလိုက်ပါ။ညီမဆက်လိုက်ပါသား။အမေစုဟုတ်ကဲ့ကျွန်တော်ဒီဟာကြောင်းနေပါတော့ဟုတ်ကဲ့ကျွန်တော်ဥပဒေပညာတားဖွင့်ပေးရစီဥပဒေပညာကျွန်တော်တားဖွင့်ပေးစီကျောင်းပါတာကျောင်းနေကျောင်းမပြောနဲ့တက်ကလေးကဥပဒေပညာတော့မှအဆင်မပြေသေးလို့ကြိုးပမ်းနေရတယ်ဘာလဲအဲ့တော့ကြိုးစားပါမယ်မူလာသားဆရာနေစပြီးတော့ကြိုးစားရမယ်ကျမတို့ကအဓိကအားဖြင့်ကျမတို့ကလေးတွေအားလုံးမူလာသားအဆင်တော့ရောက်အောင်ပြမကောက်ဒီမူလာသားအဆင်မှာတဲ့နဲ့ပညာဟာလုံလောက်ရမယ်အဲ့ဒီကနေစမှာအခုကျမတို့ကတက္ကသိုလ်မှာဥပဒေပညာအဆင့်မြင့်ရေးအတွက်အင်တာမှကြိုးစားနေပါတယ်လို့ပြောပြစီနော်ရအောင်ပြီမေဇုမင်္ဂလာပါခင်ဗျာဟုတ်ကျွန်တော်တို့ကတော့ခုကဒီနိုင်ငံတကာဆက်ဆံရေးပညာနိုင်ငံတကာဆက်ဆံရေးပညာလေ့လာနေတဲ့အကြောင်းသားတွေပါခင်ဗျာဟုတ်ကျွန်တော်တို့အဓိကသိချင်တာကကျွန်တော်တို့ကအမေစုကိုသမ္မတဖြစ်စေချင်ပါတယ်အများကြီးတာကျွန်တော်တို့စဉ်းစားမယ့်ကိစ္စတွေကအခြေခံဥပဒေကိစ္စတွေပေါ့လေအဲ့ဒါတွေနဲ့ပတ်သက်လို့အမေစုဟိုသိမြင်နိုင်တဲ့သုံးသပ်နိုင်တဲ့အနေအထားတွေနဲ့ဘယ်လိုလုပ်ရင်အဆင်ပြေနိုင်မယ်ဆိုတဲ့အားလေးတွေပြောပြပေးကြပါမယ်အဲ့တော့ကျမဒီသမရကိစ္စနဲ့ပြောပြစီဦးဒီဟာဘယ်လိုစဖြစ်ထားလဲဆိုတော့ကျမကသတင်းတော်တယောက်ကမေးတာပါသမရဖြစ်ချင်လားဆိုတော့ကျမစဉ်းစားနေလို့ဖြစ်ချင်တယ်လို့ဖြစ်မှာကိုလုံးချင်တာလုပ်လို့ရမှာလို့ပြီးတော့ပြောတာကဒီတော့အားတင်ပါလေဒါဟို BBC သတင်းတော်တယောက်ပိုင်းနော် BBC သတင်းတော်ဟိုနိုင်ငံသားတော့ပေါ့နော်အဲ့တော့သူကကျွန်တော်ဘယ်လိုပြောလဲဆိုတော့သူအများကြီးပဲအဟိုဒီဘယ်လိုခေါ်မလဲနိုင်ငံရေးသမားတွေအများကြီးကိုမိခဲ့ဘူးပါတယ်တဲ့အဲ့လိုပဲပြက်ပြက်သားသားမဖြေကြဘူးတဲ့ဟိုဝိလေချောင်းမနဲ့ဖြေတယ်တဲ့ဒီလိုသမရဖြစ်ချင်တော့ဝင်ကြီးရုပ်ဖြစ်ချင်တော့ဆင်ဖြစ်ချင်ပါလေလို့ဖြေရမှာဝင်နေတယ်ပေါ့နော်အဲ့တော့ဟိုလိုလိုဒီလိုလိုဖြေကြတယ်တဲ့ဒါကျမတို့မေးတယ်အဲ့တော့သူတို့ဖြေတာကိုယုံလားသူတို့ကတကယ်ပဲမဖြစ်ချင်တယ်လို့ဆိုတာယုံလားဆိုတော့သူမယုံပါဘူးတဲ့ဖြစ်ချင်တယ်ဆိုတော့သူသိပါလေတဲ့ဒါကျမပြောတယ်သိနေမှလည်းမထူဘူးကျမကတော့ရိုးရိုးသားသားပြောတာနိုင်ငံရေးလုပ်တယ်နိုင်ငံရေးပါတီတခုဟာဘာဖြစ်လို့ပါတီထောင်လဲပါတီထောင်လဲဆိုတာဟာဒါကျမဒီမိုကရေစီသဘောတရားအရပြောတာနော်နိုင်ငံရေးပါတီဟာရွေးကောက်ပွဲမှာရှင်ပြိုင်ပြီးတော့အစိုးရဖွဲ့ကိုစ조사ကြတာပဲဒါကဒီမိုကရေစီနိုင်ငံရေးပဲအဲ့တော့အစိုးရဖွဲ့ပြီးဆိုလို့ရှိရင်ဒီပါတီရဲ့ခေါင်းဆောင်ဟာအစိုးရရဲ့ခေါင်းဆောင်ဖြစ်ရတာပဲဒီတော့အဲ့ခဏလေးအောက်နေလေးချပေးပါလေအနောက်ကမမြင်ရလို့တဲ့အလားထိုက်ထားပေးပါတော့ဟိုနှစ်ဖူးကြီးချလိုက်ဟိုစားဘာဖြစ်တော့အတွေ့ရပြီဖတ်ပြီးပြီဖတ်ပြီးလာကြလိုက်ပါအနောက်ကနေတွေအနောက်ရှက်ပြင်းလို့အဲ့တော့ဟိုစားဒီအဲ့တော့ဒီတော့ပါတီတခုရဲ့ခေါင်းဆောင်လုပ်မယ်ဆိုလို့ရှိရင်အစိုးရအဖွဲ့တခုရဲ့ခေါင်းဆောင်မလုပ်ချင်လို့ရှိရင်မလုပ်နဲ့ပါတီထဲမှာကခေါင်းဆောင်မလုပ်နဲ့အဲ့ဒါကိုယ့်ရဲ့တာဝန်အရလုပ်ရရမယ်ဒီတော့ဘုန်းကြီးသားပြောသွားတဲ့အခါမှာဖွဲ့စည်းပုံအခြေခံဥပဒေအကြောင်းနဲ့ပါလာတယ်အဲ့ဖွဲ့စည်းပုံအခြေခံဥပဒေအကြောင်းပါလာတယ်ဆိုတော့ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေဟာတကယ်တော့စစ်မှန်တဲ့ဒီမိုကရေစီနဲ့မကိုက်ညီတဲ့ဥပဒေပဲဖြစ်တယ်ဒါကျွန်တော်ရှင်းရှင်းလင်းလင်းပြောမှာကျွန်တော်ပြောတယ်ဒီပေါ်ရှိပုံစံကဥပဒေရတဲ့ပြည်သူတွေကလက်ခံပြီးတော့အတိပြုခဲ့တာပါဆိုတော့အဲ့ဒါကိုကျွန်တော်တိုက်မယုံကြည်ဘူး။ဒါကျွန်တော်မယုံကြည်တာပြောရမှာ။ဒါဟိုဘာဖြစ်လဲအဲ့ဒီချိန်တုန်းကတခုတော့ပြောနိုင်တယ်ဒီကျွန်တော်ကလုံးဝမထောက်ခံခဲ့ဘူး။အဲ့တော့ကျွန်တော်ကနေပြီးတော့အခြေချုပ်ဘဝနဲ့အခြေချုပ်ဘဝဗိမဲ့နဲ့ဒီပါဒီပေါ်ရှိပုံစံဥပဒေနဲ့ပတ်သက်လို့ကျွန်တော်ကောက်ွက်ပဲထည့်ခဲ့တယ်။ဒါကြောင့်မလို့
ဒီလိုတွေရနေပြီးတော့၆ခါမှုနေ62ရာခိုင်နှုန်းဆိုတော့ကျမကတော့စဉ်းစားစရာလိုပဲဒီလိုပဲစိတ်ထဲမှာရှိပါတယ်။အဲ့တော့ဒီထွက်စည်းပုံအခြေအရာဥပဒေကိုကျမတို့ပြင်ဖို့ပြုပြင်ဖို့စ조사ရမယ်။ဒီလိုပြုပြင်ဖို့စ조사တဲ့ဟာနဲ့ပတ်သက်လို့ကျမတို့ခုပြောချင်တယ်။ကျမတို့အခုမကြာရင်ကာလလတဲ့အတွင်းမှာဆိုလို့ရှိရင်နေပြည်တော်မှာဒီလွတ်တော်ကိုယ်စားလှယ်တွေပို့ပြီးတော့တရားရေးနဲ့ပတ်သက်လို့နားလည်ဖို့ဥပဒေနဲ့ပတ်သက်ဖို့နားလည်နိုင်ဖို့ဆိုလို့ကျမတို့တင်ဒန်းနေကျမတို့စီစဉ်နေ။တင်ဒန်းနေစီစဉ်တော့ပရှိမုံအခြေခံဥပဒေနဲ့ပတ်သက်လို့လေတင်ဒန်းတစ်ခုပြုလုပ်ခဲ့တယ်။အဲ့ဒီတင်ဒန်းမှာလာပြော့စကားပြောတယ်။ဟိုအမေရိကန်ပြည်ထောင်စုကနာမည်ကြီးတက်ကလေးကဆရာမတယောက်ကဘယ်လိုပြောသွားလဲဆိုတော့သူ့ရဲ့တကဘာလုံးမှာပရှိမုံအခြေခံဥပဒေတွေကိုလေ့လာခဲ့ပြီးပြီတဲ့။ဒီနိုင်ငံကဥပဒေတော့ပြင်ရခဲ့တဲ့ဥပဒေတစ်ခါမှမတွေ့ဘူးလေ။အဲ့တော့ဆက်ပြီးတော့ကြောင်းလဲဖို့လိုပြီလို့သူကပြောသွားပါတယ်။ကျမတို့လည်းဒီအတိုင်းပဲကျမတို့စ조사သွားမယ်။ကျမကဘာမဆိုအေးချမ်းချမ်းနဲ့ဟိုစီကံပေါ်တွင်ကဖြစ်စေခြင်းနဲ့အဲ့ဒီလိုဖြစ်စေခြင်းနဲ့ဆိုတာကျမတို့နိုင်ငံရဲ့အနာဂတ်ကိုကြည့်ပြီးဖြစ်စေခြင်းတာပါ။ဘာဖြစ်လို့လဲဆိုတော့အေးချမ်းချမ်းတည်တည်ငြိမ်ငြိမ်နဲ့ဥပဒေဘောင်အတွင်းကလုတ်တဲ့အလေးအကျင့်ဖြစ်သွားပြီဆိုရင်ကျမတို့နိုင်ငံရဲ့အနာဂတ်တွေကျမတို့အများကြီးစိတ်ချရမယ်။စောစောကျမတို့ပြောတဲ့ဂျပန်နိုင်ငံသူနိုင်ငံသားတွေလိုပေါ့စီကံရှိတာတန့်ရှင်းတာဟာသူတို့အတွက်အလေးအထားတစ်ခုဖြစ်သွားပြီ။အခုအလေးအထားတစ်ခုဖြစ်သွားပြီဆိုတော့ဘယ်သူမှလည်းသူတို့လိုက်ပြီးစီကံရှိပါတန့်ရှင်းပါလို့ပြောနေဖို့မလိုဘူး။အလိုလိုသူတို့ပါသူတို့တယောက်နဲ့တယောက်ကိုတောင်ဝင်ကိုတိပြီးကိုလုတ်သွားကြတာပဲ။ဒီလိုပဲကျမတို့ကကောင်းတဲ့အစဉ်အလာတွေကိုချလိုက်လို့ရှိရင်နောက်လာနောက်သားတွေကဒီကောင်းတဲ့အစဉ်အလာတွေရဆက်ပြီးတော့ဒီနိုင်ငံကိုထိမ့်သိမ်းသွားမယ်လို့ကျမယုံကြည်တယ်။ဒါကြောင့်မလို့ကျမတို့ရဲ့အခုခေတ်ဟာစနစ်တစ်ခုပြောင်းဖို့ဒီမကဘူး။အစဉ်အလာကောင်းတွေကိုချမှတ်မယ်အခက်တစ်ခုဖြစ်တယ်လို့ကျမဒီလိုပဲမြင်ပါတယ်။အဲဒါကြောင့်မလို့ဖွဲ့စည်းပုံအခြေခံဥပဒေကျမကတခြားကျမတို့နိုင်ငံရဲ့အနာဂတ်အတွက်ကောင်းမယ်အစဉ်အလာကောင်းတွေကိုချမှတ်တဲ့နေရာမှာကျမတို့ချမှတ်ဖို့ကြိုးစားတဲ့နေရာမှာဝိုင်းပြီးတော့ကူညီကြပါလို့ကျမမေတ္တာရခံပါတယ်။ဒီတော့